အားလုံးပဲမင်္ဂလာပါဒီနေ့ကတော့ composition number 11ကိုရောက်ပါပြီအဲ့တော့ဒီမှာဘာအကြောင်းအရာတွေပြောလဲဆိုတာကြည့်ရအောင်เนาะမာလီဆိုတော့ Mary တဲ့เนาะမာလီ你家有什麼人你家ဆိုတော့မင်းရဲ့အိမ်မှာယုံရှိတယ်เนาะ什麼人ဆိုတာကြတော့什麼ဆိုတော့ဘာလဲ人ဆိုတာလူပေါ့เนาะ什麼人ဆိုတော့ဘသူတွေလဲပေါ့你家有什麼人မင်းအိမ်မှာဘသူတွေရှိလဲမင်းရဲ့မိသားစုထဲမှာဘသူတွေပါလဲပေါ့နော်ပြောချင်တာမင်းတို့အိမ်မှာဘသူတွေရှိရတော့ဘယ်နှယောက်နေရတော့သူကအဲ့လိုမျိုးမေးချင်တာနော်မာလီ你家有什么人 Mary မင်းရဲ့မိသားစုထဲမှာဘသူတွေပါလဲတဲ့ရမလားဒီမာလီရတာတရုတ်လိုပေါ့နော်ဘလိုဆိုရင်တော့ Mary ပေါ့နော်မာလီ你家有什么人မင်းမိသားစုထဲမှာဘသူတွေပါလဲအဲ့တော့သူကပြန်ပြောမယ်爸爸အဖေရဲ့မမအမေနောက်တစ်ခုဟောဆိုတာနှစ်เนาะနှစ်အဖေ爸爸妈妈အဖေမေနဲ့ရီကတီတီရီကဆိုတော့တယောက်တီတီဆိုတော့မောင်လေးเนาะအဲ့တော့အဖေမေနဲ့တဲ့မောင်လေးတယောက်ရှိပါတယ်တဲ့အဲ့တော့သူရောဆိုလို့ရှိရင်လေးယောက်ပေါ့เนาะသူအိမ်မှာဘယ်သူတွေရှိသေးလဲဆိုတော့အဖေရဲ့အမေရဲ့မောင်လေးတယောက်ရဲ့ရှိတယ်လို့သူကဖြေလိုက်တာဟုတ်ပြီเนาะ爸爸妈妈和一个弟弟အဖေအမေနဲ့မောင်လေးတယောက်ရှိပါတယ်တဲ့你弟弟是学生吗你弟弟那明夜毛利嘎是学生吗张大拉你弟弟是学生吗明夜毛利嘎张大拉哎呦是好吧嘞他学习英语好的他读嘎学习你拉丁语你的英语 English 啊你拉的丁语的然后读 English 啊等你啊不 English 啊丁你的不好吧呢你弟弟是学生吗是他学习英语好的读啊英语三定你打吧你妈妈明天没个哟工作吗啊露露啦你妈妈工作吗明天没个哟啊露露啦啊别表明他不工作他不工作啊你妈工啊的那么的等啊你妈的等你等下没压力讲给的呢他不工作သူကအလုံးမလုပ်ပါဘူးတဲ့အမေကကြောက်အပြင်းမထွက်ပြီးအလုံးမလုပ်ဘူးပေါ့နော်သူအဲ့ဒါကိုပြောချင်တာဒါပဲဒီနေ့ဒီ conversation ကဒါလေးပဲနော်အဲ့တော့ဖတ်ကြည့်ရအောင်မာလီ你家有什么人မာလီ你家有什么人爸爸妈妈和一个弟弟爸爸妈妈和一个弟弟你弟弟是学生吗你弟弟是学生吗是他学习英语是他学习英语你妈妈工作吗你妈妈工作吗她不工作她不工作要不呢我比爱你的打理屋那时候变配变没来拿头呢玛丽你家有什么人爸爸妈妈和一个弟弟你弟弟是学生吗是他学习英语你妈妈工作吗她不工作然后她告诉她爸爸们呢玛丽你家有什么人爸爸妈妈和一个弟弟你弟弟是学生吗是他学习英语你妈妈工作吗她不工作ရပြီနော်အဲ့ဒီနေ့အတွက်သင်ခန်းစာကဒီမှာဒီနံပါတ်7ကဒီမှာနေပြီးပါပြီနောက်နေ့သင်ခန်းစာမှာပြန်တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှိရှိသားကြား